ဘွဲစီကတော့ကရင်မနှစ်မှတ်ကြောရဲပေးတာဗျာနော်ရှေးမယူစပစ်ပေးတယ်ဒီစပစ်ကကြဝမ်းဗျာနော်ဘသူရရအမှတ်ရမှာပါကဲပွဲစပါဗျာကဲ1 2ပါဗျာကဲကရင်မတမတ်ရှေးမကြီးနှစ်မှတ်ပါဗျာနော် 1 2 ပါတို့ကြဝမ်းဆိုပြီးတော့စကကခံလေးရှိတာဗျာနော်အကြောင်းမလို့ပါကဲတူအောင်ဖြစ်သွားပြီနော်ရှေးမကြီးရဲ့အမားတဆင်ကရင်မတမတ်တက်ပါပြီရှေးမကြီးဘွားဆယ်မြောက်ဟုတ်တယ်ဟိုကကိုတကုံကြီးတူမိနော်ပိုင်မဲ့လीနော်ချက်တော့ပုတ်ကြတာကောင်းလိုက်တာနော်ရှေးမကြီးလောက်ကြီးရတယ်ပြင်နော်တူအောင်ပါဗျແກ່ຊິຜິດပါຢູ່ເນາະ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 ဟောင်းမှာတော့ရှေမကြီးတူရောပါကဲပေးတယ်လေရှဲလေးနဲ့ကူညီပေးပါမယ်နော်တူရောပါဗျာပေးလေတစ်လေးမူလေပါကဲကရင်မရဲ့ခေါင်းတိုက်ချင်းပိုက်မကြော်တာဖြစ်တဲ့အတွက် 3-2 ဖြစ်သွားပါပြီရှေမကြီး3မှတ်ကရင်မ2မှတ်ကောင်းမှာတော့ကရင်မ2 3ပါဗျ2 3ကောလေးကရင်မစားပြီဒီပွဲကောလေးဒါလည်းကြည့်ရမယ်နောက်ဆောင်ပြီ3 2 2 3ကောင်းတယ်ဗျာနော်ရှေးမကြီးရလဲကောင်းလိုက်တယ်နော် 3 2ပါ 3 2ပါကရင်မနေရရွှေ့တာစောလုံးတယ်ကောင်းလိုက်တယ်နော်ကရင်မ 2 3 โอเคဦးချစ်စရာအများကြီးတော့မလုပ်ပါနဲ့ဗျာကဲကရင်မနမရှေးမကြီးသုံးမှတ်ပါဗျ။ရာဇူပေါင်းငါကျလာတာ။ဒီနီးပြီ။ကောင်းကဲကရင်မရဲ့ခရိုကန်ချင်းတော့ရှေးမကြီးခေါင်းလေးနဲ့ခံလိုက်တာပြန်ပါလာတယ်ဗျတော့တကယ်ကိုကောင်းမွန်ပါတော့ရှေးမကြီး။ရက်ပြန်3 2ပါဗျ။3 2ပါนี่พี่ก้องไล่ด่าเนาะเฉยมากยี42ဖြစ်သွားပါပြီ42ကကဲရှေးမကြီး4မှတ်ကရင်မ2မှတ်ပါဗျာတူဖိုးပါဗျာတူဖိုးပါဒီမှာလေးလေးလေးရကဲဘယ်လိုလဲရှိတာလဲလွန်ကိုတူဖိုးပါเกเกมา2มัดชัยมายี4มัดပါဗျာเกโรไกลาวาไกลาวาตัวน่ะตัวน่ะมูโหโตตะควย
ကဲရှေမာကြီးစားပြီးတလုံးပေါက်သွားပြီနော်ဖိုက်တူးဖြစ်သွားပြီနော်ရှေမာကြီးရဲ့စားပြီးတရားလဲကရင်မောက်ပြန်ပြီးတော့ဒုက္ခပေးနေပြီနော်ဖိုက်တူးကဲစစ်တူးဖြစ်သွားပြီနော်ရှေမာကြီးရဲ့ရှေဝင်ပုတ်ချင်းလေးတွေကတော့ကရင်မရဲ့ညာလိုင်းထဲမှာတောက်ချောက်ဆိုးတို့ပေါက်နေပြီနော်စစ်တူးပါဗျစစ်မလို့လူရင်ပြောလေဟောကျိုးပေးရင်ကျွန်တော်70တိုင်းပဲဒီနေ့လေးမလို့ရင်ကဲရှေမာကြီးရှောင်းမတ်ကရင်မနှစ်မတ်ပါဗျရာကြီးပါအေးပေါင်းလိုက်တာနော် 72 ဖြစ်သွားပြီဗျာနော်ရှေမာကြီးရဲ့စာပေတွေကတော့ကရင်မကိုတတော်ကြီးကိုဒုက္ခပေးနေရတယ်နော် 72 ဖြစ်သွားပြီဗျာနော်အားလုံးကရင်မဖြစ်နေတဲ့အချိန်မှာတော့ရှင်မကြီးကတော့သူ့ရဲ့စမ်းဆောင်ရည်ကောင်းတွေကိုတော့ပြသနေ။ကဲအေးကျူနဲ့စိုက်ချင်းပြီလားနော်။ကဲရှင်မကြီးရှင်မကရင်မနှစ်မှတ်ပါဗျာနော်။ကဲအေးတူပါ။ကဲနိုင်ကျူဖြစ်သွားပြီဗျာနော်။ရှေမာရဲ့စာပေတွေကတော့ကရင်မရဲ့အောက်ပိုင်းတွေကိုပဲတောက်ချောက်အလုတ်လုံနေနော်ကရင်မကတော့ခေါင်းရွှေ့မခံဘူးပြန်နော်စတော့ဘောတွေပြပြထိုးတာအဲ့လိုနေထားမျိုးမှာတော့ရှေမာကြီးကတော့အမှတ်တောက်ချောက်ကိုတက်နေတယ်နော် 92 ပါဗျဟုတ်ကဲ့မိုးမြောင်ရေရှေမာကြီးကိုမတ်ကရင်မနှစ်မှတ်ပါနော်ကိုမတ်နှစ်မှတ်ပါလေးချက်ပေါ်လာနေတာနော်ဒါအေးလေးရတာမြတ်တယ်အပေးမှုတွေပါ92 92ပါကျမတို့စားတယ်အေးကဲဒီမကြီးစားပြေးဝေးတယ်ဗျာနော်92မှာကဲမှာကတော့92ပါ92ပါဒီနေ့မှာအေးဟောလိုက်တော့ရှေမကြီးဒီဒီနားမလို့တာ29 92ခေါင်းရနေမှာခုံရနေထိုင်နေတာဟုတ်ကဲ့ရှေမကြီးကိုမတ်ကရင်မနှစ်မတ်ပါဗျာနော်ကဲတန်းတူးဖြစ်သွားပြီဗျာနော်ရှေမာကြီးကတော့10မှတ်ခရင်မ2မှတ်ပါဗျာတန်းတူးပါတန်းတူးပါဘုရာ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 းမိပြီကောင်းပါတော့ရှေမာကြီးတန်းတူပါတန်းတူပါဗျာတန်းတူပါဗျာငါပြောတယ်နော်ဆိုတာကြည့်ကဲတူတန်းပါဗျာပြမနမဆေမကြီးဆေမပါဗျာဆရာပြောင်းဦးပြောင်းစောပွဲဘယ်လောက်ရလိုက်တုန်းလဲဦးပြောင်းစောပွဲဘယ်လောက်ရလိုက်တုန်းလဲတန်းတူးပါဗျာတန်းတူးပါဆေမကြီးဆေမပြမနမပါဗျာရာကြီးပါကိုမင်းအေးကိုမင်းစိုးကြီးထည့်ပေးမယ်စိုးကြီးစိုးကြီးထည့်ပေးတယ်လေကဲတူးတန်းပါဗျတန်းပါဟုတ်ကဲ့ဟုတ်ကဲ့အစနဲ့ဒိန်းပြောပါလေကဲဒီပွဲစဉ်တွေကတော့ငါအောင်ဘာလို့လဲလို့ပြောတာငါအောင်ဘာလို့လဲလဲပြောတာနိုင်စေတယ်လို့ပြောနေကဲကေမစားပြီးဝေးတယ်နော်တန်းတူးပါဗျာတူးတာသေးဗျာနော်
ေရှိမာကြီး10မှတ်ကရင်မှ2မှတ်ပါနော်ဒီမှာတော့နံပါတ်မှာကြံနေတယ်ပဲနော်3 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 33မဖြစ်တယ်လို့ထင်တာပဲကျွန်တော်33နဲ့50ပါဘူးပါဘယ်လိုခိုင်းတာပါဒါယူပါဟေးဒါပါဒါယူပါဒါပါဟောမှာတော့2တန်းပါဗျဘာမှမရကြဘူးသူက3နဲ့တန်းချက်ရပါဘူးပြောနေတာလေအဲ့ဒါလူတလီကဘာကြီးလဲဆိုတလီတော့ကြီးလေဘယ်တော့မှမပေးတော့ဘူးပေးသွားပြီလေကောင်းလိုက်တယ်เนาะฉีมาကြီးฉันดูပါတယ်เนาะဒီကရောက်ဖယ်ဖယ်လို့ရဖယ်ပေးမယ်ရှင်လုံးကန်သားပါราชပါဘောကနောက်ဆုံးပေးရဲ့2တန်းပါဗျ2တန်းပကဲ3တန်းဖြစ်သွားပါပြီခရင်မတမတ်တက်ပါကြ3တန်းပါကဲရှင်မကြီး7မတ်ခရင်မ3မတ်ပြမိပြီကောင်းပါနော်4တန်းဖြစ်သွားပြီနော်ခရင်မအမှတ်လိုက်လာပြန်ပြန်နော်4တန်းကဲကီမ၄မှတ်၈မှတ်20မှတ်ပါဗျတန်း4ပါတန်း4ပါချလုံးချလုံကျွန်တော်ကဒီကိုခေါ်ရတယ်ဘောမိုင်းဟုတ်ကဲ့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 ဟု
ကောင်းပါတော့တန်းဖိုးပါကျင်းတန်းဖိုးပါလို့မမှန်မှန်ဆက်တဲ့ပွဲတွေပဲကောင်းတာကျွန်တော်ကကျွန်တော်ကဆွကျင်လို့ဆွကျင်လာကလေးကျွန်တော်ဆွပြီးမယ်တသိန်းတော့လို့ဒါသာကြီးပါလိုက်ကောင်းလိုက်တယ်နော်ကင်မပါနော်နောက်စီးကနေတိုက်ပါကေဖိုးတန်းပါဗျဖိုးတန်းပါ ဝမ်ပွဲရရပြောမရဘူးလားစားပစ်တွေထိုးနိုင်အားတားတယ်ကဲရှေမာကြီးပုံရှင်းပိုက်တိုးပြီနော်ဖိုက်တန်းပါဗျကဲရှေမာကြီးပုံရှင်းပိုက်တိုးပြီနော်ဖိုက်တန်းပါဗျကဲရှေမာကြီးပုံရှင်းပိုက်တိုးပြီနော်ဖိုက်တန်းပါဗျကဲရှေမာကြီးပုံရှင်းပိုက်တိုးပြီနော်ဖိုက်တန်းပါဗျကဲရှေမာကြီးပုံရှင်းပိုက်တိုးပြီနော်ဖိုက်တန်းပါဗျကဲရှေမာကြီးပုံရှင်းပိုက်တိုးပြီနော်ဖိုက်တန်းပါဗျကဲရှေမာကြီးပုံရှင်းပ
Oru, tema na lap gaye. Okay, kaya mara di ko yun na ano suji di maneu yun tule. Okay, fight tama ba? Okay, sit down, sit down, sit down. Okay, maro, amal lai lai, no, sit down, ma. Okay. Okay, ma, chow ma, shui ma, yi se ma, ba, bia. Kong lai da, no, dance, ba, bia. Dance, ba. Dance, ba. Kubai, pertama buat siapa ini naik naik dia. Aku ada taro, kerja macam ni nak, tapi nama cewa tau nak mana? Nama cewa pi lah mana? Sabit dah siapa yang pi dia mana? Abang. Eh, siapa ini sabit pai cewa? No sistem ah. Kau lagi jangan dance bab ya. Dance bab. Okay, siapa ini semak, siapa cawak? Kau lagi jangan siapa ini, lepas sikit bab ya, no. Sema ini cuma terbawi lewat seba. Kau ni dah bukan. Muka bau tu biar. Kau ni dah. Kau ni dah. Kau ni dah. No, tuai sikit tuai biar. No, ini mai tadi seorang terlalu sebiji cuma terjual biar. No, tuai seba. Sit, Dweba. Sit, Dweba.
တိုင်းရောက်ပါနော်စစ်တွဲပါနော်ကေမ6မှ8မှ22မှကောင်းလိုက်တယ်နော်စစ်တွဲတွဲစစ်တွဲစစ်ပါရာဇီဝဟေးကဲရှင်မကြီးစားပြီးဝေးတယ်နော်စစ်တွဲကောင်းကဲလာပါဝေးရတာလားလားนี่พี่เก7ตัวผิดตัวอีเนาะชิมายปุ๊กชิงออรกะยมัดลงเสร็จพี่ตะมัดตัดบาพี่7ตัวเอกะยมัดคนมัดชิมาย12มัดကောင်းလိုက်တာเนาะတွဲ7ပါ7တွဲပါဗျာ7တွဲပါလက်တည်းရှိတယ်ခေမကောင်းရတယ်တကယ်ဦးတကယ်မန်းစားခတ်တယ်ဗျာသူ့ကောင်းကြီးရယ်7တွဲပါ7တွဲပါအေးကောင်းလိုက်တော့ကောကဲ8တွဲဖြစ်သွားပြီဗျာနော်ကေမာတော့အမှတ်တဖြည်းဖြည်းလိုက်ပြီးတော့အမှတ်တွေတက်လာပြီနော်8တွဲပါဗျာ8တွဲပါကဲဒီမှတ်တွေကတော့ဘာမှပြောလို့မရသေးဘူးဗျာနော်โอเคป้ายี่ก็ชิมายนาย5000เนาะโอเคมะไลด้าลิไอ้ต้วยซอดาชิมายอ้าตาเหรอวะเนาะโดบิเมเลยเปียวไม่อยากเลยเนาะชิมป่วยดิซาเปกก็เลยชิมายยูทูปขึ้นเนาะเกยมาจอยูทูปชิมายเนี่ยเนเนตาเหรอเออชิมายนายเนาะဒီပွဲစဉ်ဝါသနာရှင်တူကစုတော်ဝင် 5000 ရှင်းနေတာလေเนาะงาอยู่วาเอကဲကေမစာပြစ်တလုံးပေါက်ပြီးတော့9တွဲဖြစ်ပြီဗျာเนาะ9တွဲပါ9တွဲပါကျွန်တော်တို့အချိန်နေနဲ့အနေနဲ့များလွဲမလားဒီပထမပွဲတော့ကျွန်တော်တို့ကေမနိုင်မယ်ထင်ခဲ့တာရှေမာကြီးနိုင်သွားတယ်เนาะဒီပွဲစဉ်ကတော့ရှေမာကြီးနိုင်မယ်ထင်ပြီးတော့ကေမများနိုင်သွားမလားကျွန်တော်စောင့်ကြည့်ရမယ်เนาะ9တွဲပါဗျာโอ้ကဲတန်းတွဲဖြစ်သွားပြီဗျာเนาะကေမရဲ့စာပေကတော့တလုံးပေါက်ပြီးတော့တမတ်တက်သွားပါပြီတန်းတွဲပါဗျာเนาะတန်းတွဲပါဟုတ်ကဲ့ကိုကျော်စွန်းနိုင်ကြီးကဲကရင်မတော့စုတော်ငွေတွေတကယ်ကိုမနေဘူးကြာနော်တယောက်5000ဟိုလူကတသိန်းနဲ့နော်သူလည်းမနေဘူးကြာကျွန်တော်လည်းမရည်ထားနိုင်ဘူးကြာကဲကရင်မစားတဲ့ဝေးတယ်နော်တွဲတန်းပါဗျာကဲရှေးမကြီး12မှတ်ကရင်မ10မှတ်ပါဗျာကောင်းလိုက်တာเนาะကရင်မတန်းတွဲပါကဲအခုလို့ချိန်ပါတော့တကယ်ဟိုချိန်မကြီးတို့ဘက်ကနေထားလူလဲမျက်ခုံးခတ်လှုပ်လှုပ်ပြเนาะဘာလို့လဲဆိုဟိုဘက်ကအမှတ်တွေလိုက်လာပြီเนาะတန်းတွဲဘီဘီကဲ11တွဲပါဗျာเนาะခရင်မတော့ချိန်မရောအနီးကဆုံးဖိအားပေးလိုက်ပြီเนาะ11တွဲဆိုတဲ့အနေထားကြီးမှာဘာတွေဆက်ဖြစ်ကြမလဲ
ကဲချိန်မကြီးပဲအနိုင်ရရှိသွားမှာလားခရင်မကပဲနောက်ကနေတက်လာပြီးတော့အနိုင်ယူသွားမှာလားဆိုတာကတော့ကျွန်တော်တို့စောင့်ကြည့်အောင်เนาะကဲ11တွဲပါကရင်မစားပြီးအနေငယ်လေးဝေးသွားတယ်ဗျာနော်တွဲ11မှာနော်ကရင်မစားပြီးတကယ်ကောင်းတယ်ဗျာနော်ဒါမဲ့လည်းနည်းနည်းလေးဝေးသွားတယ်နော်ကဲချိန်မကြီးစားပြီးတွဲ11ဟေးကရင်မရဲ့ခေါင်းကိုက်ရှင်ရတော့အားသင့်စရာကောင်းတော့ပိုက်ထိုးသွားတယ်ဗျာနော်တကယ်ကိုဒီလုံးကတော့ရှင်မကြီးအနိုင်ရရှိဖို့အတွက်တော့ခွန်အားဖြစ်သွားသလိုပဲเนาะခင်မရဲ့ကောင်းတက်ရှင်အားအသင်းစရာပိုက်တိုးပါเนาะကဲဟုတ်11မှာဟုတ်ကဲကိုအောင်စောစောကြီးကဲဝေးတယ်ပဲเนาะ11ဟုတ်ပါ11ဟုတ်ပါကဲကရင်မ17မှာရှင်မကြီး13မှာပါဗျကဲတွဲဟုတ်ဖြစ်သွားပြီနော်ကရင်မတော့စားပေးတိုက်အားတွေနဲ့တူချိန်မရောနီးကဆုံးဖိအားပေးလိုက်ပြီနော်တွဲဟုတ်ဆိုရက်အမှတ်နေထိုင်နေကဲဂျူများပြန်ဆင်းသွားမလားကဲကရင်မရဲ့စားပေးကြီးပေါက်သွားပြီးတော့ဂျူများပြန်ဆင်းသွားမလားစောင့်ကြည့်မနော်တွဲဟုတ်ပါမိသွားပြီကဲစင်ထွက်တယ်ဗျနော်ကရင်မစိုးစားပန်းစားလိုက်ရမယ်လဲစင်ထွက်သွားတာဖြစ်တဲ့အတွက်ဟုတ်တွဲပါနော်ကဲအမတ်ကလည်းရင်ခုန်စရာကောင်းတဲ့အမတ်တွေဗျနော်ကဲရှင်မကြီး73မတ်ကရင်မ12မတ်ကဲဝါသနာရှင်နေလဲဒီပွဲလေးကိုကြည့်ရတာတကယ်ကိုရင်ခုန်နေမယ်လို့ထင်တယ်ဗျနော်ဘာလို့လဲဆိုအမတ်ကလည်းကတ်နေဗျနော်ကဲဟုတ်တွဲပါဗျာဟေးဟောက်ပါဟေးပြန်ရဆင်းတော့ဒီမကြီးဟာဒီမပေါဘူးဟေးဝိုင်းတွဲဆိုတဲ့နေထောင်တော့ရောက်သွားပြီနော်ဒီလောကတော့ကရင်မတိုက်ရှင်းအားနေတယ်လို့တော့ကျွန်တော်မြင်တယ်ဗျာနော်ဘာလို့လဲဆိုတော့သူအပိုင်ခေါ်ပြီးတိုက်တဲ့နေထားမျိုးမှာတန်ထားတဲ့နေရာမှာမရောက်ဘူးပြန်တော့ရှင်မကြီးကိုမကြော်လိုက်ဘူးပြအဲ့အတွက်ကြောင့်ရှင်မကြီးကတော့14မှတ်ကိုရောက်ရှိသွားပြီပြန်တော့ကဲဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ဆက်လက်ရင်ခေါ်အောင်ပဲနော် point တွဲပါတယ်နော် point ရောက်ပြီပဲလေရှုံးထားတဲ့တာတကိုက်လည်းရှိမှရှိတတ်တယ်နော်ရှိခဲ့တယ်ဗျအဲ့ကြောင့်မလို့ရှင်မကြီးနိုင်ပြီလို့လည်းပိုင်တွေပြောမရပါဘူးပြန်နော်ကဲ point တွဲပါဟုတ်ကဲ့ကိုတူရအောင်ရေတူဟဲပွိုင်းမှာဘယ်ဥပ္ပီဆုံးလဲနော်ကရင်မတော့မန်ပါပါနဲ့ပြောသွားတယ်ဗျနော်ကရင်မတော့လုံးဝတပတ်တင်ကပွိုင်းရောက်နေပဲလေလုံးဝတွဲပွိုင်မှာဒီနမ်းမဲ့ဆိုတဲ့ပုံစံမျိုးနဲ့ခက်ကစားနေရနော်တွဲပွိုင်ခင်မစားပစ်ရတယ်ပြစ်စရတယ်ဟေးဒီလိုတော့ခင်မမားတယ်လို့ကျွန်တော်မြင်တယ်ကျွန်တော်ဘာလို့လဲဆိုတော့အပိုင်တိုက်လို့ရတဲ့အနေထားမျိုးမှာသွားပြီးတော့ဗတ်လိုက်တဲ့အနေထားမျိုးမှာတော့တကယ်ကို၅ပါးမောက်သွားတယ်ဗျာနော်သူရဲ့စိတ်ကူးလေးမားသွားတယ်လို့ကျွန်တော်မြင်တယ်ဗျာနော်ဘာလို့လဲဆိုတော့ဒီမှာရှေးမကြီးကရှေးမကန့်နေတယ်နော်အနောက်ကိုတိုက်လိုက်ရင်တော့လုံးဝဒါတော့ကျွန်တော်တို့အမြင်နဲ့ပြောတာပါနော်မင်းဝင်ခတ်ပါလားဆိုတော့ပုံစံမျိုးလည်းမေးတတ်တယ်ဗျာနော်ကျွန်တော်ကတော့ဒါရိုးရိုးသားသားပြောတာပါကျွန်တော်ကဲမင်းကသူ့ကိုဖတ်လိုက်တာနော်မဟုတ်ရင်တော့နောက်ကိုတိုက်ရင်တော့သူ hope point ဆိုရဲအနေထားမျိုးနဲ့အနီးကဆုံးဖိအားပေးနိုင်ပါဗျာနော်ဒို့ပေမဲ့လည်းအခုတော့ point 2ပါဗျာကဲရှေမကြီးရဲ့စာပေနဲ့ပဲအဆုံးသက်သွားမလားဆိုတာကတော့မကြီးကတော့ကဲရှေမကြီး14မှတ်ကရင်မ12မှတ်
တောက်ထားပြန်ပြီကဲချီမကြီးပြန်ဆဲထားတယ်ဒီပဲတခြားကကဲပြီးဆုံးပါဆန်ကမဆန်မနဲ့ချီမကြီးရတော့ခရင်မကိုတင်းပွဲမှာ